င်းတော့စတော့စိတ်ညစ်ညစ်ညစ်အခုကနေသားတော်ဝါဒီပုံစံပေါ့နော်မနေ့အရာနိုးရေးစားမယ်ရေးချိုးမယ်ကန့်နေလှုပ်ရှားရှည်ရလှုပ်မယ်ဆိုင်လေးခဏသွားရင်သွားမယ်အခုတော့လာမင်းကျတော့ကွာခုအချိန်လေးဟိုပါပေါ့နော်အချိုးလည်းရှိချင်တယ်ဆိုတော့လေအော် online ဈေး online shop ပဲလုပ်တယ်ဈေးရောက်နေလေဈေးရောက်တော့ web page ဟိုဒီကာလမဝင်ဘူးလေးလည်းရှိနေတာပေါ့နော်အိမ်မှာနေပြီးတော့ပဲလာမင်းသေးထိုင်ရောက်နေလိုက်တယ်။အဲ့လိုမျိုးပေါ့။ဆိုတော့ဒီကာလမှာတော့ online shop တော့ပိုလုံးဖြစ်တာပေါ့နော်။အဲအိမ်မှာနေနေမဲ့တူတူဒီတိုင်းငလုံးထိုင်နေမဲ့တူတူဈေးလေးထိုင်ရောက်နေမယ်ဆိုလို့ရှိရင်ဆက်လေးလည်းဝင်မယ်ပေါ့နော်။အဲ့လိုမျိုးပေါ့။ပြီးတော့ဟိုအလူတန်းနဲ့ပတ်သက်ရင်တော့လာမင်းအကြီးမားကြီးလုံးဖြစ်ဖို့ဟိုဒီကာလမှာပေါ့နော်။အမအဲ့လိုမျိုး online shop လေးလုပ်တယ်ဒီလောက်နော်။အာကာလဒါနလေးလေးကျုပ်ဖြစ်ဖြစ်ဖြစ်ပါရဲ့လူတန်းဟိုလိုကြီးကြီးမားမားတော့မဟုတ်ဘူးကြီးကြီးမားတော့မဟုတ်ဘူးဟိုလည်းထက်ခဲလေးဖြစ်နေတဲ့အချိန်ကာလကလို့ပေါ့နော်အဲ့ဒီကိမတူနိုင်ဘူးဟာမတူနိုင်တော့ကလေးတွေတော့သူ့ဖြစ်ပါပေါ့နော်ဟုတ်တယ်ဝင်ဝင်မရှိရဲ့အပြင်ကိုကတော့အိတ်ဆိုင်ဖတ်နေအောင်နော်ဟိုဒီမှာကာကာလေးစုံပေါ့နော်ဟုတ်အစုံဖတ်နေပြီးတော့ဒီအခုဒီလာကုံဒီလာကုံပြီးဒီစတလာပိုင်းလောက်ကြလို့ရှိတယ်ဆိုင်လာကထုတ်ရတော့မယ်ဖိုင်လာကချုံမှာပဲအများကြီးတော့မသိရချီကုန်မှာပေါ့နော်အဲအဲ့လိုအခက်ခဲတွေအများကြီးရှိတယ်ဒါပေမဲ့လည်းခုတယောက်တည်းဖြစ်တာလည်းမဟုတ်ဘူးဆိုတော့စိတ်နဲ့ပဲပြန်ဖြေရတာပေါ့နော်ဟိုးအထက်ညင်းနဲ့အများချမ်းသာရခြင်းတွေကအစဟိုးအောက်ခြေစုံပေါ့နော်အကုန်လုံးဒုက္ခရောက်ကြရပေါ့နော်ဒီဒါကြီးကဘူးမှလည်းဖြစ်ချင်မှာဒါကလည်းသဘာဝကပေါ့နော်အဲ့လိုဖြစ်တဲ့ဟာကြီးဆိုတော့လည်းမတတ်နိုင်ဘူးလीနော်ရင်ဆိုင်ရမှာပေါ့ဟုတ်တယ်အခုချိန်မှာအခက်ခဲရတော့လေသူရောသူတို့ရောကိုရောအဲ့လိုဖြစ်တာသူတို့လည်းအခက်ခဲဖြစ်တယ်ကိုလည်းအခက်ခဲကိုလည်းတော်တော်ခဲရပါလို့လဲဆောင်ကိုလည်းဟိုသိရမလားအဲ့လိုချမ်းသာပြီးခုနကဆိုင်လို့မဟုတ်ဘူးလေနော်ကိုလည်းကိုရှိရနေတဲ့အဲ့လိုမျိုး stability လေးဒီတိုင်းလေးပုံမှန်လေးခုနကဆိုင်နေဖြစ်တဲ့အခါကျတော့ဒီလိုမျိုးအခက်ခဲကာလမှာသူတို့လည်းဒုက္ခရကိုလည်းဒုက္ခရပေါ့နော်ကိုကအစဟိုပါဆယ်လာရောင်းကြရတယ်ဆိုပေမဲ့လည်းလာမင်းကလည်းလာမင်းမယူတော့ဘူးလေယူတော့ဘူးရတဲ့ပတ်စံလေးကိုသူတို့ပဲဖွက်ပေးမှာရတဲ့ချုံမြကိုသူတို့ပဲဖွက်ပြတော့မှာဆိုင်လည်းရှုံးခံလိုက်တော့မှာလေဆိုင်လည်းရှုံးခံလိုက်မယ်ဆိုင်ရဲ့လာခါကိုဖဲမတော့တော့ဘူးကွာအခုရောင်းရမ်းပတ်စံလေးကိုလောက်ကုန်လို့ရှိရင်သူတို့တွေဖွက်ပြမယ်အဲ့လိုမျိုးလာမြေလောက်ပါအဲ့လိုပက်လက်လေးနဲ့တော့ရပါတော့မထူးတော့ဟိုကွာတော့ကြည့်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 ရဖြစ်ပြီးတော့အဲဒီသူတို့တော့ဖွက်ပြရမှာပေါ့ဒါပေမဲ့ကိုလည်းအများကြီးလည်းမကြံဘူးလေမင်းလည်းမကြံဘူးပါဆယ်ဆိုတော့အဲဆိုင်မှာလာဝယ်လာလေးလောက်ရဲ့ဒါပေမဲ့ခုပန်နာနဲ့ချိန်ခံလို့လည်းတော်သေးရပါတော့နော်ခုပန်နာနဲ့ချိန်ခံတော့ခုပန်နာချောင်းကအဲ့ဒါလေးတော့ပဲရှိရစောလေ